coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှ feed to 7net tv ပရိသတ်ကြီးမင်္ဂလာပါရှင်နေ့စဉ်တင်ဆက်ပေးနေတဲ့ facebook တစ်ခွင့်အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်အခုစီစဉ်အောင်ဆိုရင်တော့လူမှုကွန်ရက်ဆာမျက်နှာထပ်မှာလူပြောများတဲ့အကြောင်းအရာတွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးနေတာပါပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့သတိပြုစရာအကြောင်းအရာလေးတစ်ခုကိုပြောပြပေးခြင်းပါတယ်မန္တလေးပူလစ်ကနေပြီးတော့သူတို့ရဲ့ facebook ဆာမျက်နှာထပ်မှာတင်ထားတာပါဒါကတော့ covid-19 antigen rapid diagnostic testRTT negative အတည်ပြုကတ်တွေကိုအတုပြုလုပ်သူတွေနဲ့ကန်ဆောင်တဲ့သူတွေကိုအရေးယူခဲ့တဲ့အကြောင်းသူတို့ရဲ့စာမျက်နှာမှာဖော်ပြထားတာလည်းဖြစ်ပါတယ်ကိုဗစ်ရောဂါကင်းရှင်းတယ်ဆိုပြီးစစ်ဆေးချက်အတုပြုလုပ်တဲ့သူတွေကိုဖမ်းမိခဲ့တာလည်းဖြစ်ပါတယ်အဲ့ဒီ post ကိုတော့လူပေါင်း90ကျော်ကမှတ်ချက်ပေးထားပြီးတော့လူ800ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရပါတယ်အခုစစ်ဆေးချက်နဲ့ပတ်သက်ပြီးတော့ဘယ်နေရာမှာစတင်ပြီးတန်ရဖြစ်မိရလဲဆိုတော့တက်ကုန်းကညောင်လို့စစ်ဆေးရိတ်ကိတ်မှာရမဲသိမ်းဘက်ကနေလာတဲ့6ဘင်းရင်မောင်းကိုစစ်ဆေးရမှာဒီကိုဗစ်စစ်ဆေးချက်လက်မှတ်ကိုမတင်ကဘွယ်ရဖြစ်စေခဲ့တာလို့သိရပါတယ်။ဒါကြောင့်မလို့ဆရာဝန်ကြီးတွေကဆက်ပြီးတော့စစ်ဆေးရမှာတော့အတုပြုလုပ်ထားတာကိုတွေ့ရပြီးထောက်ခံစာအတုစာရွက်အလွတ်တွေကိုလည်းတွေ့ရတယ်ဆိုပြီးအဲ့ဒီ post မှာဖော်ပြထားတာပါ။ဒီလိုနဲ့ကွင်းဆက်တွေကိုဆက်ဆက်ဖောက်ထုတ်ရမှာတော့ကျန်းမာရေးထောက်ခံစာအတုတစိမ့်အတုတွေလုပ်တဲ့ပစ္စည်းတွေကိုပါတပါးလေးဖမ်းမိတယ်ဆိုပြီးသိရပါတယ်ဒီ post ရဲ့အောက်မှာဆိုရင်တော့အခုလိုမျိုးအတုတွေဖမ်းတာကိုမဝေဖန်ခြင်းပေမဲ့တရားဝင်ဆေးစစ်ခြင်းတဲ့သူတွေကိုလည်းလွယ်ကူမြန်ဆန်အောင်လို့တော့ကူညီစေခြင်းပါတယ်ဗျာဆိုပြီးမှတ်ချက်ရေးထားတာတွေကိုလည်းတွေ့ရတယ်လို့ပဲ covid ဟာကူးစက်မြန်တဲ့အတွက်ကြောင့်အခုလိုအတုပြုတ်လောက်တာမျိုးကတော့မရှိသင့်ဘူးဆိုပြီးတော့မှတ်ချက်ပြုထားတာတွေကိုလည်းတွေ့ရအောင်ပါပါနောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ယနေ့အတွက်ဓာတ်ပုံကဏ္ဍဆိုတဲ့ထဲမှာဓာတ်ပုံလေးတစ်ပုံတင်ထားတဲ့ post အကြောင်းအရာကိုပြောပြပေးပါပါဒီဓာတ်ပုံဟာဆိုလို့ရှိရင်တော့အမတ်စင်လေးရန်ကုန်ပြည်သူစေယုံကြီးရဲ့ covid-19 ရောဂါကုသဆောင်တွေပြင်ဆင်ထားရှိခြင်းဓာတ်ပုံကိုအများပြည်သူအစီရင်ခံထားတာလည်းဖြစ်ပါတယ်အခု post ဆာဆိုရင်တော့လူပေါင်း600ကျော်ကနေပြီးတော့ပြန်လည်မျှဝေထားပါတယ်ဒီ post ရဲ့အောက်မှာဆိုရင်လည်း Facebook အသုံးပြုသူတော်တော်များများကအခုလိုမျိုးမှတ်ချက်ပြုထားတာကိုလည်းတွေ့ရပါတယ်ဒီ covid ကာလအလွန်မှာဆိုရင်အ ਨੇ ဆုံးတော့ဆေးရုံတွေဟာခင့်မီတဲ့ပြုပြင်မှုစနစ်တွေပို့ပြီးတော့များလာမယ်ခင့်မီတဲ့ဆက်ပစ္စည်းတွေကိုတပ်ဆင်ထားနိုင်မယ်အဆရှိသဖြင့်အကျိုးကျေးဇူးတွေရရှိနိုင်တယ်ဆိုပြီးတော့မှတ်ချက်ပြုထားတာကိုလည်းတွေ့ရအောင်ပါပါအချို့သူတွေမှတ်ချက်ပြုထားတာကတော့ကိုကိုကိုဂယုမဆိုင်ရင်တောင်မှရောဂါကုသပေးတဲ့ဆရာဝန်ဆရာမတွေသူနာပြုကျန်းမာရေးဝန်ထမ်းတွေတာဝန်ရှိသူတွေကိုအားနာတော့အဖြစ်လက်ရှိထုတ်ပြန်ထားတဲ့စည်းကမ်းချက်တွေကိုလိုက်နာသင့်ပါတယ်ဆိုပြီးတော့ဒီစည်းကမ်းလိုက်နာဖို့အတွက်တိုက်တွန်းထားတဲ့ကွန်မန့်တွေကိုလည်းတွေ့ရအောင်ပါပါအချို့ကွန်မန့်တွေကတော့တန်ရှင်းတက်ရက်နေတဲ့ဆေးရုံကိုမြင်တွေ့ရတာတကယ်ကိုလေးစားမိပါတယ်ဝေဒနာတွေအနေနဲ့လည်းတန်ရှင်းဖို့စည်းကမ်းရှိဖို့လိုအပ်လာပါတယ်ဆိုပြီးမှတ်ချက်ပြုထားတာကိုလည်းတွေ့ရအောင်ပါပါဒီကနေ့တော့ Facebook တို့ခင်အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲရှိပါတယ်ကိုရိုနာဗိုင်းရပ်စ်ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ feed to